အခုနှစ်ထောင်နှစ်စက်လေးနှစ်ထောင်နှစ်စက်ငါဖန်နာနှစ်ပါပြပနိုင်ငံတွေကိုရောဘတန်ချိန်သုံးသိန်းကျော်တင်ပို့နိုင်ဖို့မျှော်မှန်းထားပြီးအခုသုံးလပတ်ကာလအတွင်းတန်ချိန်၆သုံးကျော်တင်ပို့ထားရလို့စီးပွားရေးနှင့်ကုသရေးဝန်ကြီးဌာနကတည်ရပါတယ်ပထမသုံးလပတ်ကာလအတွင်းပြပတော်အမေရိကန်ဒေါ်လာ၈၀ခုနှစ်တန်းကျော်တင်ပို့ရှိတဲ့ရောဘစိတ်တန်ချိန်၆သုံးနှစ်ထောင်ကျော်တင်ပို့ထားတာပါ မြန်မာနိုင်ငံကထွက်ရှိတဲ့ရောဘကိုတရုတ်ကိုအထိကတင်ပို့နေပြီးမလေးရှား၊စင်ကာပူ၊အင်ဒိုနီးရှား၊ကိုရီးယား၊ဂျပန်၊ထိုင်ဝမ်၊အိန္ဒိယစတဲ့နိုင်ငံတွေကိုလည်းတင်ပို့နေတယ်လို့မြန်မာနိုင်ငံရောဘစိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင်းကတည်ရပါတယ်။ရောဘကိုမွန်ပြည်နယ်၊တနင်္သာရီတိုင်းဒေသကြီး၊ကရင်ပြည်နယ်အပါအဝင်၊တိုင်းဒေသကြီးနယ်ပြည်နယ်တွေမှစိုက်ပျိုးနေပြီးစိုက်ပ